မင်္ဂလာပါရှင်။ COVID-19 ကြောင့်အာရှနိုင်ငံအများစုမှာခရီးသွားလုပ်ငန်းတွေကိုရပ်ဆိုင်ထားခဲ့ရပါတယ်။အလားတူပဲမြန်မာနိုင်ငံမှာလည်းခရီးသွားကဏ္ဍရပ်ဆိုင်သွားခဲ့ပါတယ်။ဒါပေမဲ့လက်ရှိအချိန်မှာတော့မလေးရှားနိုင်ငံအပါအဝင်တချို့အာရှနိုင်ငံတွေမှာခရီးသွားလုပ်ငန်းတွေပြန်လည်လည်ပတ်ဖို့ဆောင်ရွက်နေပြီဆိုတဲ့သတင်းတွေဖတ်လာနေပါပြီ။မြန်မာနိုင်ငံမှာရောဘယ်လိုအနေအထားရှိနေသေးလဲ။ခရီးသွားလုပ်ငန်းပြန်လည်လုပ်ကင်တဲ့အချိန်ရောက်နေပြီလားဆိုတာနဲ့ဒီရင်းခရီးသွားလုပ်ငန်းရှင်တွေလုပ်ကင်မှုစူးစမ်းနေတဲ့ new normal ပုံစံနဲ့ခရီးသွားလုပ်ငန်းအကြောင်းတွေကိုမေးမြန်းကြည့်ဖို့အတွက်ဒေါက်တာဘေးအောင်ကိုဆက်သွယ်ထားပါတယ်ရှင်။မင်္ဂလာပါမ။မင်္ဂလာပါရှင်။ဟုတ်အမစသုံးကပြောခဲ့သလိုပဲပေါ့နော်ဒီ COVID-19 ကြောင့်အာရှနိုင်ငံအများစုမှာခရီးသွားလုပ်ငန်းတွေရပ်ဆိုင်ခဲ့တယ်အလားတူပဲမြန်မာနိုင်ငံမှာလည်းခရီးသွားကဏ္ဍရပ်ခဲ့တယ်ပေါ့ဆိုတော့ဒီလိုအခြေအနေတွေကြောင့်လုပ်ငန်းရှင်တွေကဒီရင်းကပေါ့နော်လုပ်ငန်းရှင်တွေကဝန်ထမ်းတွေရောဘယ်လိုမျိုးဆက်လက်ရပ်တည်နေတယ်ဘယ်လိုတောင့်ခံနေတယ်ဆိုတာကနေပြီးတော့အစပြီးတော့ပြောပြစေချင်ပါတယ်မဟုတ်ကဲ့ရှင်ကျွန်မတို့အခုမြန်မာနိုင်ငံရဲ့ခရီးသွားလုပ်ငန်းအခြေအနေကတော့ဒီခရီးသွားနဲ့ဆက်ဆက်တဲ့လုပ်ငန်းတွေပေါ့ဒီခရီးသွားကုမ္ပဏီတွေကအစားစားတောက်ဆိုင်ပို့ဆောင်ရေးတွေပေါ့နော်အားလုံးကကျမတို့ဒီဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဌာနရဲ့ယခင်နေ့တွေကသတင်းစာရှင်းလင်းပွဲရဆိုလို့ရှိရင်49ရာခိုင်နှုန်းရပ်တန့်သွားတယ်ဆရာမ။အဲပြီးတဲ့အခါကျတော့ကျမတို့ဒီလှုပ်လက်မဲ့နှုန်းပေါ့နော်။လှုပ်လက်မဲ့နှုန်းဆိုလို့ရှိရင်ဒီဟိုတယ်ခီးဝန်ကြီးဌာနရဲ့ဒီ data အချက်အလက်ရပဲသူက25ရာခိုင်နှုန်းအထိကိုအခုလောလောဆယ်မှာဖြစ်နေပြီပေါ့။ဒါကလောလောဆယ်ကျမတို့ဝန်ကြီးဌာနအချက်အလက်တွေကသိရတာပါ။နောက်အပြင်မှာကတော့တကယ်မူလပကတိအနေထားမှာတော့ကျမတို့လုပ်ငန်းတွေအကုန်ရပ်နေတာပေါ့နော်။ဟုတ်ကဲ့အကခီးသွားလုပ်ငန်းကဒီကမ္ဘာမှာ stand still ဖြစ်နေတာပါရှင်လုံးဝအုပ်တုံရဆိုင်နေတာပါကျွန်တော်မြန်မာနိုင်ငံပါဝင်လေအဲ့တော့ကျွန်တော်တို့ရက်တည်တဲ့အခါမှာဒီဟိုလောလောဆယ်မှာကျွန်တော်တို့ကမိမိရဲ့ခီးသွားလုပ်ငန်းမှာကျွန်တော်တို့လုပ်စီရလုပ်ကင်ကြီးမရှိကြတဲ့အခါကျတော့အနာဂတ်အတွက်ပြင်ဆင်တာမျိုးနဲ့နောက်တစ်ခါအခြားဝင်ငွေရမယ့်အလုပ်တွေတွဲလုပ်တာမျိုးတွေကိုခီးသွားခံတာတော်တော်များများလုပ်ကင်ကြီးကြရတာပါရှင်ဟုတ်ကဲ့ဒီတော့ပေါ့နော်အမတို့ဟိုလုပ်ငန်းရှင်တွေရောဝန်ထမ်းတွေရောဘယ်လိုမျိုးတွေတောင်းခံနေကြတယ်ပေါ့အဲ့ဒါလည်းသိပြပါစီဟုတ်ကဲ့လုပ်ငန်းရှင်တွေကကြာတော့သူတို့ကဒီ inbound မှာဆိုရင်ကန်ကောင်းတဲ့တစ်ချက်ပေါ့ကန်ကောင်းတစ်ချက်ကကျမတို့က mask အထိကျမတို့ကဝင်ဝင်ရှိခဲ့တယ်ဒီ COVID-19 က mask နောက်ပိုင်းမှာကျမတို့ကရင်ဆိုင်ရတဲ့ခါကျတော့ခီးသည်တွေရပ်တန့်သွားတဲ့ခါကျတော့ inbound company တချို့ကတော့သူတို့ရပ်တန့်နိုင်မှုရှိသေးတယ်သို့တော့ဒီ outbound company တွေကြာတော့သူတို့အဲ့ဒီအချိန်မှာအဓိကဒီဟို deposit ချထားတာတွေခီးစဉ်တွေရောင်းချနေတာတွေသူတို့တက်ကဒီတကယ်ကိုလုပ်ငန်းအချိန်ကောင်းဖြစ်နေတဲ့ခါကျတော့ဒီမြန်မာနိုင်ငံခီးသွားကဏ္ဍမှာ inbound မှာအထိသိမ့်မနာပဲနဲ့ outbound ခီးသွားကဏ္ဍမှာပူထိနာတာပါပြီးတော့ domestic ခီးသွားတွေဆိုလို့ရှိရင်ရပ်ဆိုင်သွားတာပေါ့နော်အဲ့ဒါမျိုးဖြစ်သွားတော့ဒီကျွန်တော်တို့ inbound ထက်ကိုလောလောဆယ်အနေထားမှာ outbound နဲ့ domestic ကပိုပြီးအထိနာတယ်လို့ဖြစ်တာပါအဲ့ချိန်မှာကျွန်တော်တို့ရက်တီမှုအရာဆိုလို့ရှိရင်ဟိုနေကျွန်တော်တို့ဒီလူတွေကအလုပ်လက်မဲ့တွေကုန်ဖြစ်ကုန်ရတယ်လုပ်စရာအလုပ်ကိုမရှိတဲ့အနေထားပေါ့အဲ့တော့ဝင်ငွေရအောင်ဒီလက်ရှိဟိုကိုလုပ်တတ်တဲ့အခြားလုပ်ငန်းတွေရှောက်လုပ်နေကြတယ်တွေ့ရတယ်ပေါ့နော်ဒါဝန်နေစရာလည်းကောင်းပါတယ်ပြီးတော့ဒီကျွန်တော်တို့အဓိကရဲ့ခီးသွားကဏ္ဍရဲ့မန်တိုင်ဖြစ်တဲ့အင်လန်းညွန်နေဆိုလို့ရှိရင်လောက်ကန်ခွင့်လန်းလုံးဝမရှိတယ်လို့ဖြစ်နေပါတယ်ဟုတ်ကဲ့ဟိုမှာနောက်တစ်ခုကကြတော့လေအခုဆိုလို့ရှိရင်ပေါ့နော်ပြည်တွင်းထဲမှာပေါ့တချို့ဒေသတွေမှာဆိုရင်ခရီးသွားလာလို့ရအောင်ပြန်ဖွင့်နေပြီလို့လည်းအဲ့လိုတွေကြားမိတယ်ပေါ့နော်ဥပမာပုဂံမှာဆိုလို့ရှိရင်လည်းတချို့ဖျားတွေပြန်ဖွင့်နေပြီကန့်ကျစ်တွေဆိုရင်လည်းဒီလ15ရက်နေ့နောက်ပိုင်းနေ့စပြီးတော့ပြန်ဖွင့်တယ်လို့ကြားမိတယ်အမဒီလိုအခြေအနေတွေပြန်ဖြစ်လာတဲ့အပေါ်မှာပေါ့အမရဲ့အမြင်လေးဘယ်လိုရှိလဲဆိုတာသိကြပါလိမ့်ရှင်ဟုတ်ရှင်ကျွန်တော်မြန်မာနိုင်ငံရဲ့ခီးသွားလုပ်ငန်းပြန်ဆပို့ပါပေါ့နော်ဒီပြည်တွင်းခီးသွားလုပ်ငန်းတွေကပြန်ဆရမှာပါဒီ COVID-19 ကိုရင်ဆိုင်တဲ့အခါမှာကမ္ဘာနိုင်ငံနှံပြားကသူကအခြေအနေမတူရင်ဆိုင်ရတာပေါ့ရင်ဆိုင်ရတဲ့အခါကျတော့အခြားနိုင်ငံတွေမှာလည်းဒီခီးသွားလုပ်ငန်းကိုပြန်ဆတဲ့အခါမှာဒီခီးပြည်တွင်းခီးသွားကပြန်ဆရတဲ့သဘောဖြစ်ပါတယ်အဲကြောင့်လဲဆိုတော့ပြပကိုထွက်ခွာဖို့အတွက်မှာခက်ခဲတွေဖြစ်ကြတာကို quarantine ထိတာတို့နောက်ဒီနေအဝေးကိုမသွားကျင်သေးတာတို့ social distancing ကိစ္စတို့ဒါတွေရှိနေတဲ့ခါကျတော့မြန်မာနိုင်ငံမှာလည်းပြည်တွင်းခရီးသွားဆပြီးတော့ပြန်လဲဆတင်မှာပါအဲ့လိုဆတင်မှုကြတော့လဲကျမတို့ဒေတာတွေကပြန်ဖွင့်ပေးရမှာပေါ့နော်ကျမတို့အမြင်ကတော့ဟိုဒီဥမာကျမတို့ကပြည်တွင်းခရီးသွားတွေကဖျားဖူးတို့ကန်းချေတို့တဘာဝအလှပတွေဒါတွေကိုအဓိကခြေခံချက်လက်တွေနဲ့လဲပတ်ကြတဲ့ခါကျတော့ဒီကဖျားတွေပြန်ဖွင့်တာမျိုးဟိုဖူးမြော်ခွင့်ရှိတာမျိုးပေါ့နော်နောက်ကမ်းခြေတွေပြန်လဲပြီးတော့လဲပတ်ခွင့်ရတာမျိုးနောက်ဒီခီးစဉ်ဒေတာတွေကလက်ခံတာမျိုးပေါ့အဲဒီလိုအခြေအနေဖြစ်မှကျွန်မတို့ဒီပြည်တွင်းခီးသွားကလည်းပြန်လုပ်လို့ရမှာပါကျွန်မအထင်တော့လောလောဆယ်ဒီအခုကျွန်မတို့ဂျွန်လပေါ့နော်ကျွန်မတို့ဒီအခြေအနေအားလုံးကဂျွန်ဇူလိုင်ဩဂတ်3လမှာမှာတဖြည်းဖြည်းချင်းပဲ develop ဖြစ်လာမယ်လို့ယူဆပါတယ်ဟိုအများကြီးတစ်ခါတည်းပွင့်လာမယ်လို့ကျွန်မတို့မထင်ပါဘူး
ဟုတ်ကဲ့ဒါဆိုရင်မှကျန်းမာရေးရှုထောင့်ဘက်ကနေကြည့်မယ်ဆိုရင်ရောဒါအခုချိန်ကဟို COVID-19 ကိုသေချာမထိန်းချုပ်နိုင်သေးတဲ့အချိန်ပေါ့နော်အဲ့လိုဖြစ်နေတယ်ဆိုတော့ဒီလိုမျိုးခီးသွားဒေတာတွေပြန်ဖွင့်ပေးတာကတော့ဖြစ်တင်လာမှာဟုတ်ကဲ့ရှင်အခုတစ်ကမ္ဘာလုံးရင်ဆိုင်နေရတာကတော့အဲ့ဒီပြဿနာပဲပေါ့ဟိုစီးပွားရေးနဲ့ဒါကျွန်တော်တို့ခီးသွားလဲစီးပွားရေးပါပဲဒီစီးပွားရေးနဲ့ကျန်းမာရေးမှာကျွန်တော်တို့ဘယ်အရာဦးစားပေးကြမလဲပေါ့နောက်တစ်ခါကျွန်တော်တို့ကပထမလှိုင်းပြီးရင်ဒုတိယလှိုင်းဒုတိယလိုင်းပြီးတော့တတိယလိုင်းစတုတ္ထလိုင်းကျင်းစမလိုင်းရောမလာဘူးလားအဲ့တော့ကျမတို့ကဒီအခြေအနေကစဉ်းစားရတဲ့ခက်ခဲတဲ့အခြေအနေလောက်ဆောင်ရတာခက်ခဲတဲ့အခြေအနေပေါ့ကျမတို့စီးပွားရေးလုပ်ငန်းရှင်တွေရောအစိုးရတွေရောလူသားတိုင်းလူသားတိုင်းမှာခက်ခဲတွေဖြစ်ကုန်ကြတာအဲ့မှာကျတော့သူစီမံခန့်ခွဲမှုစွန့်ရင်တော့ဆိုင်တာပေါ့ဒီကျန်းမာရေးနဲ့နိုင်ငံရဲ့စီမံခန့်ခွဲမှုစွန့်ရင်နဲ့ဆိုင်တာပါဒီကျန်းမာရေးနဲ့ဒီစီးပွားရေးနဲ့ညှိကြည့်ဖြစ်အောင်လုပ်ဖို့လိုပါတယ်ဟိုအခုမြန်မာနိုင်ငံရဲ့ဒီနိုင်ငံတော်အစိုးရကတွားနေတဲ့ပုံစံကလည်းကျမတို့အမြင်တော့လေဒါသူကျန်းမာရေးနဲ့စီးပွားရေးပြချေရှိအောင်ထိန်းသွားနေတာကိုကျမတို့တွေ့ရတယ်။ဥပမာဟိုတစ်ဆက်သေးကျမတို့ပိတ်ချလိုက်ပြီးတော့ August 1ရက်နေ့မှပြန်ဖွင့်ကြလို့ဆိုတာမျိုးပိတ်မချလိုက်ဘဲနဲ့ဟိုရက်တက်ပတ်အနေငယ်အနေငယ်ပိတ်သွားတဲ့ပုံစံ။နောက်တချို့အချက်တွေဖွင့်ပေးလိုက်တယ်။တချို့ဒေသတွေလော့ဒ်ဒေါင်းဖြစ်ပေးလိုက်တယ်။နောက်စီးပွားရေးလုပ်ငန်းတွေအများစုဆိုလို့ရှိရင်မေလာဇန်းဒီမှာအကုန်ပြန်ဖွင့်ပေးလိုက်တာမျိုးပေါ့နော်အဲဒါမျိုးတွေ့ရတဲ့ခါကျတော့နိုင်ငံရဲ့ဒီစီးပွားရေးနဲ့ကျန်းမာရေးကိုသူမျှကြေထိန်းကစားဝါတယ်လို့ကျမတို့မြင်ပါတယ်အဲ့ချိန်မှာဟိုဒီအရန်လေးကျမတို့ကကြောက်နေတော့လဲအဆင်မပြေဘူးကျမတို့မကြောက်ခွင့်နဲ့အရေးကိုတော့လဲဒီယောဂါကြီးပြန့်နှံ့သွားရင်ကျမတို့တနိုင်ငံလုံးဒုက္ခရောက်မှာပါအဲ့ခါကျတော့ဒါနိုင်ငံတော်အစိုးရရဲ့ထိန်းချုပ်တဲ့ policy နဲ့ပဲအဓိကသက်ဆိုင်ပါတယ်အဲဒီမျှကြေဘယ်လိုထိန်းသွားမလဲကျန်းမာရေးနဲ့စီးပွားရေးကိုကျမတို့ကအဲ့ဒီမှာမှဒီနိုင်ငံတော်အစိုးရကမိစိန်ပြလိုက်ပြီးကဲဟိုတယ်နဲ့ခီးသွန်းလိုက်တဲ့လုပ်ငန်းတွေဖွင့်လို့ရပြီအလုပ်လုပ်လို့ရပြီဆိုကျွန်တော်တို့ကလုပ်လို့ကိုရှိပါလိမ့်ရှင်ဟုတ်ကဲ့ဟုတ်ကဲ့နောက်ထပ်မေးခွန်းထပ်မေးရမယ်ဆိုရင်တော့ကဆင်ဆင်မေးခွန်းတစ်ခုထပ်မေးချင်တယ်ပေါ့နော်မအာတချို့ပညာရှင်တွေကဖတ်မှန်းထားကြတာဒီ COVID-19 ကဘယ်တော့မှပျောက်ကွယ်သွားတော့မှာမဟုတ်ဘူးပေါ့လူတွေနဲ့အမြဲတင်းရှိသွားမယ် virus လို့ပြောနေကြတာလည်းရှိတယ်ဆိုတော့ဒါသာတကယ်မှန်ခဲ့ရင်ဒီ virusမပြောက်ွယ်မချင်းပေါ့ခီးသွားလုပ်ငန်းတွေရပ်တန့်ဖို့ဆိုတာလည်းမဖြစ်နိုင်ဘူးမရက်ထားပဲနဲ့လောက်ဆက်လောက်ဖို့ကြတော့လေအရင်နှီးကြီးရယ်ဆိုရယ်သဘောပြည့်နေရယ်ပေါ့ဘလို့ဆိုရင်တင့်တော်မယ်ပေါ့ဘလို့မျိုးတွေလောက်တင့်နေပေါ့အမအဲ့လိုမျိုးသုံးသက်ချင်လေဒီယောဂကိုဗစ် -19 ယောဂပိုးကကျမတို့ဒီယောဂနဲ့ဒီယောဂပိုးကမျိုးကဘာပေါ်ကနေပြောက်ွယ်မှာမဟုတ်တော့တော့ခတိကြွားပြီ WHO ကလည်းကြေညာသွားတော့လေအဲ့ခါကျတော့ဟိုစီးပွားရေးလုပ်ငန်းတွေအားလုံးပေါ့ကျမတို့ခီးသွားလုပ်ငန်းကလည်းဒီအတူရှင်တွဲပြီးတော့စီးပွားရေးလုပ်ဖို့ကျမတို့စဉ်းစားရပါတယ်။ကျမတို့ဒါကိုဘယ်ချိန်မှစပြီးသတိပြုမိရလဲဆိုတော့ကျမတို့ဒီ April လထဲကကျမတို့စပြီးတော့ပြင်ဆင်နေကြတာပေါ့။ဥပမာကျမတို့ခီးသွားလုပ်ငန်းတွေဆိုရင်လည်းကျမတို့နိုင်ငံရဲ့အဓိကအဲဒီ COVID-19 ရောဂါဖြစ်နေတဲ့ကယောဂါအခြေအနေတွေကျမတို့အများတန်းဟိုကဘာနဲ့အထူးပြပြီးတော့ကျမတို့ information ပေးနေတယ်။နောက်တစ်ခါ hotel တွေဆိုလို့ရှိရင်လည်း hotel တွေပိတ်ထားတယ်အလုပ်ကိုင်းတွေရပ်ဆိုင်းနေတယ်။တိုးတော်လဲဒီ hotel မှာသူတို့ပြုပြင်ပြောင်းလဲမှုတွေလုပ်နေကြတယ်ပေါ့။social distancing နဲ့တော့အဓိကကတော့ဒီ safety နဲ့ healthy protocols တွေကိုကျမတို့လုပ်ကြတာပေါ့ကျမတို့ကဒီ SOP လို့လဲဟိုတယ်ဒီမှာသုံးထုံးပါတယ် standard operation procedure တွေပေါ့အဲ့တဲ့ဝင်လာတာအစဒီ social distancing နေနဲ့ဘလောက်အကွာမှာနေကြမယ်ဝန်ထမ်းတွေကဘလို့ဟိုဝန်ဆောင်မှုကိုပေးမယ်အခန်းပြင်ဆင်ထိမ့်သိမ့်နေဒီဝန်ထမ်းကလည်းဘလို့ service ပေးမယ်မျက်နှာဖုန်းတွေဘလို့ကာထားမယ်ဒီနောက်ဒီကျမတို့ဒီပိုးသက်ဆေးတွေဘလို့ပုံမှန်ပြန်မယ်နောက်တစ်ခါလက်တန်ဈေးတွေလက်ဈေးရေးတွေနောက်ဒီကျန်းမာရေးနဲ့ပတ်သက်လို့ပူချိန်တိုင်းတာတွေစသဖြင့်ပေါ့နောက်တစ်ခါဟိုတချို့ဟိုတယ်ကြီးတွေဆိုလို့ရှိရင်လည်းသူကယူဗီလိုက်နဲ့ဒီပိုးရှိမရှိအော်တိုမက်တစ်ဆန်းနာမျိုးတွေအစအကုန်လုံးစီစဉ်နေကြတာရန်ကုန်ဟိုတယ်ကြီးမှာဆိုရှိနေကြပါပြီအဲ့တော့ခီးသွားလုပ်ငန်းရဲ့အနေအထားကိုကြည်ရတဲ့အခါမှာသူတို့ကကျမတို့ဒီဟိုတယ်ခီးသွားလုပ်ငန်းတစ်ခုလုံးကပေါ့ပြင်ဆင်နေကြတာပေါ့သူတို့ပြင်ဆင်နေပါဆိုဒီအနေအထားနဲ့ကိုက်ညီအောင်ကျမတို့နေရတော့မယ်ပေါ့အဲဆရာမခုနပြောသလိုပဲဒီအနေအထားကကျမတို့ new normal နဲ့လေသူကတွားကိုက်တာပေါ့ကျမတို့ new normal မှာနေထိုင်တတ်ဖို့ကျမတို့လူသွားပြီလူသွားပြီဆိုတော့ကျမတို့ခီးသွားလုပ်ငန်းကတော့နည်းနည်းကဘာနဲ့အမြဲတမ်းဆက်ဆံနေရအောင်ကျမတို့ရှေ့နေနေရောက်ပါတယ်အခြားစီးပွားရေးလုပ်ငန်းတွေဆိုင်နေပြီအဲကျမတို့ကြိုတင်ပြင်ဆင်မှုအားကောင်းနေပါတယ်ရှင်အဲ့တော့ကြိုတင်ပြင်ဆင်မှုနဲ့ new normal နဲ့အဆင်ပြေအောင်ကျမတို့ဒီခီးသွားလုပ်ငန်းကိုပြန်လဲဖွင့်လှစ်သွားပြီးတော့ဒီကျန်းမာရေးဒီ safety နဲ့ healthy protocols တွေကိုလိုက်နာဆောင်ရွက်သွားမယ်အနေအထားကျမတို့ခီးသွားလုပ်ငန်းမှာရှိပါတယ်။ဝန်ကြီးဌာနရဲ့ပါဝင်မှုကလည်းအားကောင်းနေပါတယ်လောလောဆယ်မှာဟုတ်ကဲ့ရှင်။ဒီလက်ရှိအချိန်မှာဖြစ်နေတဲ့အနေအထားအရပေါ့နော်ခီးသွားလုပ်ငန်းတွေကိုပြန်ဖွင့်ပြီဆိုပေမဲ့ပြည်ရင်းခီးသွားနဲ့ပဲပြန်လဲစတင်ပြီးတော့
ပြပခီးသွားတွေပိတ်ထားမယ်အနေထားဖြစ်နေသေးရဲ့ပေါ့ဆိုတော့ဒီလိုအနေထားကရောမတို့ခီးသွားခန္ဓာအတွက်အဆင်ပြေနိုင်မယ်ထားပြည်တွင်းခီးသွားခန္ဓာတွေကအရင်စတာကတော့ဒီတကပလုံးမှာသူကဒီ flow အတိုင်းသွားနေတဲ့ပုံစံဖြစ်နေပါတယ်ဟိုသူ့ရဲ့သဘောခီးသွားလုပ်ငန်းရဲ့သဘောစဘာဝနဲ့ယူရီရဲ့ဒီ pandemic ဖြစ်ကာလမှာခံစားရတဲ့စိတ်အခြေအနေကပေါ့နော်ဒီအဝေးကိုသွားဖို့မရဲကြသေးဘူးနောက်ခါလေးမြန်စီးပါညာသွားတဲ့အခါမှာလဲဒီကိုဒီကာကွယ်မှုကလုံလောက်သလားအဲဟိုစိတ်ခံစားမှုမှာအရေးမကိုသေးဘူးပေါ့အဓိကကတော့ခီးသွားဖို့ရဲရင်မှုခီးတယ်တွေမှာမရှိသေးဘူးမရှိသေးတဲ့အချိန်မှာပမာဦးဆုံးခီးတယ်တွေကစဉ်းစားတာကအနီးနောက်ဆက်ထွက်တာကျမတို့ဆိုလို့ရှိရင်ပထမအိမ်တွင်းပုံနေကြတယ်ပေါ့အခုဆိုကျမတို့ရုံးနေစဖွင့်လာကြတယ်နောက်ကျမတို့စူပါမားကတ်လေးပါလေးစသွားလာတယ်မိတ်ဆွေရင်းနဲ့အဲဆိုရှယ်ဒစ်စတန်းလောက်ကိုကျမတို့ထိတွေ့လာတယ်။ခီးသွားကဏ္ဍမှာကျတော့သူရဲ့စီးပွားရေးပုံစံနဲ့နေချာရကျမတို့ကဒိုမက်စတစ်မှာခီးတယ်တွေကပထမဆုံးစပြီးတော့ထွက်လာကြမယ်။ဥမာဟိုရန်ကုန်မှာနေတဲ့လူကအနီးနားနေရာလေးတွေသွားလိုက်တာမျိုးကန်းချီတို့တကယ်ဟိုတာယာတဲ့ဒေသတွေတဘာဝလှပိုင်သွားလိုက်တာမျိုးဒါမျိုးလေးတဖြည်းဖြည်းစလာမှာပါ။အဲ့မှာမှဒီဘက်ကလည်းခီးသွားဝင်ဆောင်မှုကဏ္ဍဘက်ကလည်းဟိုတယ်တွေဖွင့်မယ်။ဒေသဆိုင်ရာအိမ်လမ်းညွန်တွေကတော်နေဝင်ဆောင်မှုပေးမယ်။ဟိုကားတွေကလည်းဧည့်သည်တွေပြည့်ချက်မတင်မဲနဲ့အဲ့ခါကျတော့ domestic ခီးသွားလုပ်ငန်းပထမဦးဆုံးသူကဖွံ့ဖြိုးတိုးတက်လာမယ်ပေါ့။ဒါပေမဲ့ဒါကလည်းကြာအောင်ပါရှင်ကျွန်မအထင်က2လ3လလောက်မှနည်းနည်းလေးအခြေကျလာမှာ။ဟုတ်ကဲ့မဟုတ်ကဲ့အဲ့လိုဆိုတော့ဒီခီးသွွားလုပ်ငန်းပြန်ပြီးတော့ပွင့်လာမယ့်အချိန်မှာပေါ့နော်လူတွေကပြင်ဆင်နေတာ new normal ဆိုတဲ့ပုံစံနဲ့ပြင်ဆင်နေကြတယ်ဆိုပြီးတော့လည်းဖြစ်လာတယ်နောက်ပြီးရင်ဒီ covid 19ကာလမှာငါခေတ်စားလာတဲ့စကားလုံးဆိုရင်လည်းဒီ new normal ဆိုတဲ့ဟာပေါ့ဆိုတော့မှအကြည့်ရှုသူတွေပေါ့ new normal ဆိုတာကဘာလဲပေါ့ခီးသွွားလုပ်ငန်းမှာကော new normal ပုံစံနဲ့ခီးသွွားလုပ်ငန်းလုပ်နေရဆိုတာကလုပ်ဖို့ပြင်ဆင်နေရဆိုတာဘယ်လိုမျိုးလဲပေါ့အဲ့ဒါလေးကိုလည်းရှင်းပြပေးပါအောင်ပုံစံတင့်နဲ့ခီးသွားတာကိုကျမတို့ကဟိုကြုံလာကြုံလာရတယ်အဲ့ဒါကိုကျမတို့ကဒီအစ်င့်ပြေအောင်မသူနဲ့ကျမတို့ကသူ့ပုံစံအစ်င့်နဲ့ခီးသွားနိုင်ကျမတို့ကြိုးစားရတယ်အဲ့တော့ခီးသွားဖို့ကျမတို့အခုဘယ်လိုပြင်ရလဲရင်လုံးတိုင်းတိုင်းနဲ့ကားပေါ်တက်မောင်းထွက်သွားလို့မရတော့ဘူးအဲကျမတို့မျက်နှာဖုံးနေလက်တန်းစည်းတွေတခါပြီးလို့ရှိရင်ထောက်ခံစားတွေပြီးတော့ဟိုဘက်ကလည်းဖုံးနေဆက်ပြီးတော့အရင်ဆိုသွားပြီးတော့ဟိုကြတော့မှဟိုတယ်ရှိရှိမရှိရှိမရှိရင်ပုံကြောင်အိမ်မယ်ကွာဆိုထွက်ကြတဲ့သဘောတွေရှိတယ်။အခုကြတဲ့ခါကျတော့ဟိုကြတော့တဲ့ခါကျတော့မှပြဿနာတက်မယ်ပြန်လွတ်ခံရမယ်ဖြဲခီးသွားတန်တန်တန်နဲ့တန်နဲ့ဖြတ်တန်းလို့မရတာမျိုးနောက်တစ်ခါကာဖျူးရှိမှန်းသိမရှိမှန်းမသိပေါ့နော်။အဲအဲ့လိုမျိုးတွေငါတို့ဖြစ်မယ်ဟိဆိုတော့အကုန်စုံလန်းရတော့တာကိုသွားမယ်ဟိုတယ်ဘူကင်လန်းတင်ရတယ်ကျမတို့တဲခွင့်ရှိရလားအဲဟိုနေဒီကိုတို့အမတို့ဟိုတယ်ကရောဟိုနေဒေတာဆိုင်ရာဒေတာနာကနေပြီးတော့ဖွင့်ဖွင့်ပေးပြီလားဒီတဲ့ခါကျရင်ကျမတို့ကဒီရောက်လာတဲ့ခါမှာကျမတို့မှာအဲဘလို့အခက်အခဲတွေရှိတယ်လဲဘာသာပဲစာတဲ့ကျမတို့အပူချိန်မြင့်နေလို့ဖြားနာနေတဲ့ဆိုရင်ရောအခက်အခဲရှိမှာလားအဲနောက်ကျမတို့ကဥမာကျမတို့မိသားစုမှာ quarantine ဝင်ထားရတဲ့လူရှိတယ်ပေါ့ဒါတွေအားလုံးကိုကျမတို့က information ကိုတော်တော်လေးကိုပြည့်ပြည့်စုံစုံပြောဆိုပြီးတော့တေချာတော့မှသာကျမတို့ကထွက်ရတဲ့အနေအထားပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့ဒီ new normal ဆိုတာအဲ့ဒါကိုအဓိကကျမတို့ရိုးရိုးရှင်းရှင်းနားလည်အောင်ပြောပြတာပါဆိုတော့မှအခုပြောခဲ့တာတွေနဲ့ပတ်သက်ပြီးတော့ပေါ့အမဘကနောက်ဆုံးအနေနဲ့ဖြည့်ဆွတ်ပြောချင်တာရှင်ပြောပေးပါဦးဟုတ်ကဲ့ဖြည့်ဆွတ်ပြောချင်တာကတော့ကျမတို့အခုဆိုလို့ရှိရင်ခရီးသွားတွေပြန်လာရဲဖို့ပေါ့ခုနဆိုမလာရဲတဲ့နေရာမှာတန့်သွားတယ်လေအဲပြန်လာရဲဖို့ဆိုလို့ရှိရင်ကျမတို့ဘက်ကလည်းတွန်းအားတွေပေးရမှာပေါ့ကိုဘလိုတွေပြင်ဆင်ထားတယ်ကိုနိုင်ငံမှာဘလိုတွေခရီးသွားဖို့စစ်ဖြစ်နေဒါတွေကတော့သတင်းချက်လက်တွေဆိုရှယ်မီဒီယာအားကောင်းကောင်းသုံးပြီးတော့ခုနအစိုးရပြောတဲ့တပိုးက digital marketing နဲ့များများသူကအားနဲ့အင်းနဲ့ကျမတို့ပြောရမှာပေါ့နောက်တစ်ခုပေါ့တခြားနိုင်ငံတွေမှာစပြီးတော့လောက်တာရှိပါတယ်ကျမတို့ဟိုတယ်ခီးဝင်ကြီးဌာနလည်းထိုင်းအကြောင်းပြောရင်သိပ်မကြိုက်ဘူးကျမလည်းထိုင်းအကြောင်းလေးတော့ထည့်ပြောခြင်းနဲ့ထိုင်းမှာလည်းဘာလဲဆိုတဲ့အခါကျတော့သူကအခုဆိုသူက discount coupon မျိုးတွေသူကလောက်လာတယ်အစိုးရကနေမှခီးသွားရအောင်ခီးတယ်လို့ပတ်စံတွေထုတ်ပေးတာမျိုးတွေလောက်လာတယ်ဥမာမြန်မာနိုင်ငံမှာခီးသွားမဲ့ခီးတယ်တွေကိုသူက QR code system လေးနဲ့လောက်ထားပြီးတော့ code တစ်ခုကိုထားလိုက်ပြီးတော့အဲ့ဒီ code ကိုတက်ဆိုင်ရာဟိုတယ်တွေမှာပြရင် discount ရတာမျိုးနောက်ချင်းငွေရတာမျိုးပေါ့အဲ့ဒါမျိုးလေးတွေအစိုးရနဲ့ဒီပုတ်ကလေးကနဲ့ခီးတယ်နဲ့ပူပေါင်းပြီးတော့လုပ်လို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါမအခုလိုမျိုးအချိန်ပေးပြီးတော့စိတ်ဝင်စားစရာကောင်းတာတွေကိုပြောပြလို့မအောင်ကျေးဇူးများကြီးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ဆရာမကြီးပြည့်စုံရှင်